YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာเป็นตายอ่ะพี่สิตากงมั้ยเม็ดเม็ดลงนี่ไม่ยูตาพัดท่าล่ะสิเอซิทุบนี่แหละมารู้อ่ะสึกเนี่ยยินดีตะเหมียไต่ล่ะกว่านี่โหเล็ดลิฮะนี่อัดอ่ะว่าตลอดเตียหล่นถ้าสมมุติงานเนี่ยกูจะเอาจุ๊ดอ่ะပြေကူရစံပြေကူရေးချစ်တိုင်းပြီးဟုတ်ရေးချင်တိတိုက်တော်နေငန်းနေလိုလက်တော့ဝဲလက်သေးတယ်အာမပါပါThank you.
ရအောင်ငါငါရှင်ကောက်ပြီဒါမှလည်းတော့ငါတို့အဖွဲ့ထဲမှာတစ္ဆာဖောက်ရတက်ရှင်ရှင်ဒါပေမဲ့ငါနောက်ဆုံးအဖွဲ့တစ်ခုပေးလိုက်ငါတနတ်ထဲမှာဒီတန်ထောက်မယ်မင်းတို့ငါတိအောင်မပြစ်နိုင်ဘူးဆိုဒီကံကောင်းလိုက်ဒီကြဘူးလောက်ပါဗျာ။ဖဲသားကနေဖုံးပြတာမလုပ်ဘူး။တင်ရမဲ့ဝက်လိုက်တော့။မလုပ်လို့လေ။ဘာလို့တရားပြဘူးလေ။မမမြတ်ထင်ရလဲကျွန်တော်ငဲကြီးနေပါဦးမယ်ဗျာ။ဆုနာလို့။ဆုနာလို့။ဟဲ့နေက။ဘာလဲမြတ်နေ။အော်နဘာဥပုံနေလေအာညနေကြနေငါတို့မှာဆွံ့ညိုင်လိုက်ပါလားငါတာလာကိုလွတ်လိုက်မယ်လေဟာဘာလဲနေငါတို့မလာခြင်းလို့လားမဟုတ်ပါဘူးဟာကျောင်းမှာငါဆရာတော်ဖျားခိုင်းထားတဲ့ကိစ္စရလို့ဆရာရှိသေးလို့ပါဟဲ့ကျောင်းမှာလေခေပန်းနေပွင့်နေပြီလားဟဲ့အဲ့တော့ငါတတိမထားမိဘူးကခေပန်းကဒီလောက်မိုးရနေအနက်မရဘူးလားပန်းဆိုတာမိန်းကလေးတွေမျက်နှာတဲ့အရာတခုလေဟာ
Aku naya apa betul tu? Aku lalu naya apa? Kalau jenis solusi ni aku boleh malah. Aku mesti boleh muda dah. Aku solusi cuci jalan ni paling dia kau pilih swing jenis apa leh? Ya, memang. Jangan lah. Di mana soal ini lah, aku lulu leh. Oi. ก็ไม่เอาเลยบ้านเราเลยคิดว่าฉันว่าเขาเนี่ยจะมีตัวให้จุ๊บอ๋อมาเข้าบ่าวเชี่ยมาเข้าบ่าวจ้าบ่าวไม่ได้หรอกจ้าเราเลยไม่มีอย่างมันได้จริงเลยอะไรถ้าเราเก่งไม่ได้ก็จะน้อยใจเสียเอาไปกูจะไม่ช่วยเหลือกูทำมันเจียมาเดี๋ยวไปมาพี่อะไรจะมาให้เต็มก่อน เจ้ามึงจะเดียร์ใครลงนี่เราเลยน่าจะเบียร์มาบ่ใช่อ๋อมองไม่เห็นเดียร์ย้อนนี่ละโอเคอาเจ้ามึงจะทุ่ดีเลยจะรู้ว่าพันนั่นจะเดียร์ใครนี่ว่าจะน้องเจ้ามึงจะไหนไปเลยโอ้แล้วพันนั่นอยู่ลู่เต้าเวียนพี่อยู่แล้วเดี๋ยวมันจะน้องเจ้ามึงจะพันพี่มาบ่ลงมาเลยมองไม่เห็นเดียร์ถ้าเจ้ามึงเลยโมจูไม่เห็นสุดเลยอยากจะเอาเดียร์ที่เนี่ยตัวไอ้มันนั่นไปจีนี่ละ ถ้าเรียนเพิกาดิมเล่เดี๋ยวเย่คุณมิงเอาอินามาเมงลิชจอลลาร์อยู่ไม่เล่นนี่อะไรเนี่ยแม่จีเรตุสุรอะไรที่รู้ไปว่าเดี๋ยวเย่เฮ้ยว่าเวียคุณจะน้องว่าลูกเจ้าอีหลบีรอพี่ว่าลูกเจ้ามาบ้าเอ้ยว่ากูเอ้ยนี่ว่ากูลูกเจ้าเรตุสุรอโมมีป่าเลยไอ้ตัวมาอามาไม่ตุยกูกูกูนี่โมจูมิงจ้ามาเลยจ้าจู่เอาโมจูมิงเอาเจ้าละนะเขาเด็กมาดูเนี่ยบ้าใส่เลย ลูกโซตะโกจะบูรีระตู่เจ้ามางารุอะไรฮอดีไอ้เจ้ากูต้องอยู่ต้องเจ้าน่ะลูกเขาหนีดีกว่ามันพูดถึงเดียวกว่ามาดูตามเรื่อยเชี่ยเชี่ยมาหกผู้เขาก็ต้องอยู่อืมอืมเชี่ยอืมไอ้ลูกเชี่ยลูกอะไรไม่ประสาทเทียตัวมาประสาทเทียตัวอะไรแต่ช่างมาสิบ้างกูฮ่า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 ตาสีตาสีไม่เบียวเลยเลยอยากดูโมโจไม่เอาเลยมาตุ้ยจีนเนี่ยกว่าตุ้ยจีนเนี่ย ป้าป้าสิงป้าเนี่ยเล่นมาใหญ่ไงเนี่ยป้าเอาเลยเช็ดตัวฮะไม่ให้ป้าเอาหรอกนะเช็ดเงี้ยแต่มาเลยเมนูดีไซน์เนอร์เวนามะสุดูชิเมนูไหนบ้างสุดูชิใส่ว่ามาค่ะตัวเสือมาไม่ตีมาท่างานนั้นแม่โมโจไม่ร้านเนี่ยฮ่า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 ฮ
ောင်ပါဗျာဟာဗျာမင်းတို့အပြောဆိုတွေစင်တယ်ကြာဟုတ်ကဲ့ပါလေရက်တော့ရက်ပူပေးငါဘောကိုရက်ဖိုးတောင်းတာမင်းတော်မရှိသေးတော့မင်းတော်မရှိသေးတော့ကွာဒီတော့မင်းပါရှာစွေးကိုဘူးချThank you.
င်းကောင်းဆိုတာဘယ်တော့မှသူရောမတရားမတုတ်ကို့ကိုလှုပ်လို့ရှိရင်တန်ရာတန်ကြီးကိုပြန်တက်တယ်ကိုဆောင်ရှိမင်းအပစ္စည်းဒါအကုန်မဲလားဟာအကုန်ပါပဲဗျာဟာဘာပြောနေလဲတရားမှာမိမတယောက်၅ယောက်ယူပြီးတော့ကြီးပွားနေတာကြုံသိမှတွေ့ကြည့်ကြတော့ကျုပ်တို့တွေ့ကြတော့တွေ့လို့နေလားငါမလို့ပါလေဟာအားတော်ရမှာဖိုင်လူတောင်မျက်နှာကိုပြေချာကြည့်ဘလူးမင်းကောင်လားခင်ဗျာကြားဘူးလားတကြားဘူးပါလေအေးကျုပ်ကကို့ဖို့ပဲသိရနော်လိုရာမရရင်ဘလူးတကောင်ကိုစိတ်ညှိုးဝင်တတ်တယ်ခေါင်းခင်ဗျာငါငွေငါသားလို့ပဲရှိသေးရဲ့ကွာဘယ်မှာရိုက်လဲตัวซ้ํามาครับจ้ําเพเตี่ยวไปสิจ้ําก็จ้ําเองแล้วญูญูยิงผิดเอ้มีนูลูยะก็ตะแหน่เป็ดไปไปชันตรงนี้ตรงซ้าอเส้นไม่ใช่เหรอเปียหมดตูก็ไอ้ตรงซ้าซะบ้าตรงซ้าสุดแล้วพอดขวดเนี่ยตะหยาเสียไปไล่กันจ้าเอาเปล่าป่าวกะลูกบาลงกันจ้าไอ้เค้าเอาตัวป่าวยาจ้ารู้สิงยานี่ลูกไอ้ชื่อตัวพี่ตะชิ้นโซอ่าไม่อ่ะเลยงาหมดตะชิ้นไม่โซดัดดาตะชิ้นไม่โซดัดจิ่มบ่กูโฟก็ไอ้อตันนี่โหจ้ายยานี่เลยอ่ะยิดายีซีก้านอยู่จ่าละมาမလိုပါဘူးကွာမလိုဘူးဒီမိုင်းကောင်ငါအဖတကြီးတရားလို့ရှိနေတာအချိန်တန်ရင်ညနေလေးရငါရဲ့ဇနီးဖြစ်ကိုဖြစ်ရမှာဖြစ်ရမှာမင်းစောင့်ကြည့်လိုက်ဘိုးကအတိတ်လဲအထင်မကြီးနဲ့နော်ကိုဖိုးရုံလာတဲ့ညနေလေးရတော်တော်ရင်းနေနေကြတာသွားစမ်းပါကွာသွားစမ်းပါဒီမစားစရာနေစရာမရှိလို့ဖုံးကြောင်းမှာကပ်ပြီးနေရတဲ့ကောင်ကညနေကိုမလိုလို့ပြီးထမင်းတလို့ရှာကျွေးနိုင်ပါတော့ဟင်ခါမေးကိုဘိုးကညနေကလက်ခံလိုက်မယ်ဆိုရင်ကောအဲ့ဒီဖုန်းကြောင်းသားကိုကောင်းကိုဖြတ်ပြီးတော့ရွာနောက်ကရိုးတဲ့ကိုမျောပလိုက်ဟာဘူးကခေါင်းမပါပဲလမ်းလျှောက်နေတာဒါနေပြီဒါကဘယ်ဘယ်နှစ်ကိုဘယ်လိုများတော်ရဲအပြိုရောက်လို့မြင်တာပေါ့เดี๋ยวตู้เสร็จหมดแล้วคุณจะรีบเอาเสื้อกูไม่ใช่แล้วเนี่ยล่ะตายแล้วเถอะนะฮะงายีซาไม่ใจพูดไม่เจอเลยมึงแน่ลงแน่หรอจี้คุณไม่อยากไปพี่ก๊อฟอะแม้อ่ะซั่วถั่วลงน่ะงาจี้ยินจี้มาอ๋อไอ้จี้ยินน่ะแน่ลงตะตะลงจี้ไม่อยากปัญญาไปไล่ไปกว่าเราจะทําอะไรต่อเราจะจิ๊กจังมีอะไรเราเอาคุยกันอยู่เดิมมาเปลี่ยนไปน้าเลยล่ะไหนก็ငါစခန်းမှာမကောင်းတာမှန်တယ်များအကုန်လုံးလို့ရတယ်မဟုတ်ဘူးဘုရားကကျွန်တော်ဘုရားကရွာပြန်ရင်လို့ခွင့်တောင်းလိုက်ရဒီဒီဘာကိစ္စကျွန်မကျွန်တော်နဲ့ရင်နေတဲ့ကောင်မတစ်ယောက်ရှိတယ်သူနဲ့ကျွန်တော်နဲ့ကြောင်းတူရလုံးကလည်းတည်နေအဲ့ကျွန်တော်ငါကပြန်ဆောင်နေတယ်အောင်တို့အောင်တို့မင်းယုတ်ကမင်္ဂလာဦးညမှာတက်ထွက်မယ်ယုတ်နောက်မှာဟာမင်းမလုပ်ရတဲ့ဘုရားကကျွန်တော်ဒီကျွန်တော်တူတကယ်ချစ်တာဗျာပြီးတော့ตุ๊ดจะได้แม่ลูกกระดิบิบิบิเนี่ยออโต้แม่ม่าเนี่ยอยากจ้าอยู่แต่กูปิสิเนี่ยมาตั๋วก็တော့แม่ม่าเนี่ยจีซันตะดอกละตันมูไม่ใช่จกกูขึ้นตะบัดละไม่ไปไหนอยู่นะไม่ไปไหน
ဘာလို့စကားဝင်ရှင်တိုင်းဝင်ထွက်ရှင်တိုင်းထွက်လို့ရတဲ့နေရာမဟုတ်ဘူး။ဟေးမင်းသွားမယ်ဆိုရင်မင်းတက်ကူကြည့်နေမှာထားတယ်။ရ။လင်းကြီးကိုငါမကြိုက်ဘူးလို့မင်းငါ့ကိုမကျင်နိုင်ရင်ပါဇက်ကနေထုတ်ပြော။နောက်ကွယ်ကနေဓာတ်ထုတ်ဖို့ပြောနေမျက်စောင်းထိုးတော့ငါမကြိုက်ဘူး။ရ။မင်းကလည်းစီချက်ထွက်သွားတော့တော်လို့ကွာရောကြည်စားမအောင်မမင်းကရဲ့မျက်နာကညိုမင်းနေနေနှင်းရတောင်ရှိဘာဖြစ်တာလဲကွာအေးလေအညိုတော့မမိနေနဲ့နော်ခက်တာမင်းတို့ကမေးတော့လည်းဘာမှမပြောဘူးရွာထဲရောက်တော့မှပဲတကြီးတာဖိုးခန့်နဲ့ရံဖြစ်တယ်ဆိုတာသိရတယ်။ဟုတ်တယ်ကပ်ပြရပြီ။ဒီကောင်ကဆရာတော်ဘုရားတိမာဆိုလဲဆိုမပြောပဲနေနေတာ။ဟင်?ဘာဖြစ်လို့ရံဖြစ်တာ?ညနေနဲ့ရင်းနေတာကိုမကျေနပ်လို့ဆိုပြီးတော့ကျွန်တော်ဝိုင်းရင်ပြဿနာရှာကြတာ။ဟာအဲ့ဒါဆိုမင်းကအချိုးချောင်းရှင်းပြလိုက်ပေါ့။အချိုးချောင်းလည်းဘလို့မှရှင်းပြလို့မရဘူးကပ်ပြရရဲ့။သူတော့အရက်တွေလည်းမူးနေကြသေးတယ်။အေးဒါနဲ့မင်းကခေါင်းကိုခံလာရတယ်ပေါ့။ကပ်ပြရကြီးပဲကျွန်တော်ကိုတင်လာရလေ။ရန်ကိုရန်ချင်းမတုံနှင်းမနဲ့တီးခံရမယ်ဆိုဟုတ်မင်းကောမင်းကောယူလို့တော့အဆိုတာဒါမျိုးပေါ့ကွာအမမှတော့ရှင်းပြရမှာပါပေါ့မင်းကလည်းငါကိုယ်တိုင်တင်ပေးထားတဲ့ကိုကံပညာတွေတတ်တာပဲဟုတ်စားဘာသာဆိုရင်ဒီကောင်လေးကိုဂုတ်ကကင်ပြီးတော့လှုပ်လိုက်တယ်တော်စမ်းမှသာလားရေတကိုယ်လုံးချိန်ကြည့်လို့မှအစိတ်သားမရှိတဲ့ကောင်ကတပည့်ဟမ်ဒါဆိုရင်ဒီကောင်လေးနောက်တစ်ခါကျွန်တော်ကိုစော်ကားလိုက်ရင်ကျွန်တော်ပြန်ချမယ်ပေါ့အေးတီးခံနိုင်တဲ့အတိုင်းအတာလွန်လို့ရှိရင်မိမကမမှဘူးဒါမျိုးကွာသူတို့နဲ့ကဲအောင်နေစမ်းပါဟုတ်ကဲ့ပါနောက်တစ်ခါဘာသူမဆိုကျွန်တော်ကိုစော်ကားလိုက်ကျွန်တော်ဘာပြန်လုပ်ရမလဲဆိုတော့စဉ်းစားမိပါအေးအဲ့ဒါပဲပုံမင်းကောင်ရေမင်းဘဝအစမကောင်းခဲ့ပေမဲ့အဆုံးသတ်တော့လှပါစေလို့ငါဆုတောင်းပေးပါတယ်ကွာเอกว่ะอย่าดีรู้ว่าเอลาพี่ซะเนี่ยช่องมาเปลี่ยนสู้ล่ะครับอภิเษกอ่ะแหละเสียอวนอ่ะอสุบไปแล้วเปล่านี่ตาแหละนี่นะสิเจ้ามาบอกพี่ผู้อภิเษกชูได้ล่ะเอ้มันน่ะก็มายีสีสีขึ้นตาเนี่ยพี่เลยเยชูได้เครียดเลยครับเยชูรู้สิยีเนี่ยแซ่ชูได้พอดังมาหมดเยบัดตัดบ่พี่อ่ะแกกูตัดบ่ลงไปอ่ะเจ้าเลยตาเนี่ยมีๆทุรีนี่ล่ะตัดตาต่อมาไม่ผิดหรอกอภิเษกเนี่ยเนี่ยจะตาอภิเษกเสกกันได้ครับเนาะตามเลยลูกก็ตะเผ็ดพี่ก็ปิ๊ดซะแล้วตะเผ็ดเนี่ยเต็มแม้นี่ย่าบาเลยอภิเอ๋ยโหต้ารู้มาอภิเอ๋ยโคต้าทุกคู่ไว้สิล่ะอภิเอ๋ยก็ต้าไม่ปิ๊ดซะงั้นบดุก็ปิ๊ดซะมาเนาะพี่6ตัวนี่แหละอภิเอ๋ยรู้เนี่ยมีตาสุดเลยช่วยมาเดี๋ยวรู้ก็เหม่อหนีนี่นี่บ่าวสิพี่อ่ะนี่จ้าเนี่ยบัวนี่ไปก้าวมาแล้วเอาถ้าปูชาจนเบ่ห่มเลยตายสิตุกูไอ้หนองเว้ยซะเปื้อเสียก้าวมาเลยจริงป่ะพี่ตากองเนี่ยมาเลยอเผ่พี่อลุด่าไม่ชื่อจันทร์ตาใส่มันล่ะโอเคตากองนี่ตั้วชุบแล้วมั้ยครับตานี่อเผ่ก็บ่ดูนี่ครับพี่อเผ่เมินบ่ก้าวบ่ก้าวบ่เนี่ยจนใส่หนาวเสร็จเปียกจนดอดถอดบ่ดูအဆူရေခုဒီမှနေရတာပြောစိတ်ထဲမှာရှိတဲ့အတိုင်းလုပ်ရလို့ကျွန်တော်ပြောတယ်ဟာကျန်မင်းရဲ့ခံချက်ကိုသိကြိုက်သွားပြီအမွေခိတ်ခါသွားရှာတယ်ကြားလိုက်တာကွာဘာမှလည်းပါမလားခိတ်ခါသွားပြီလည်းလည်းရှောင်းပလိတရချင်းလေးနေအော်ညာ၊ဒါဆန်ကရသွားတာလား။မင်းပါအောင်ဆို။အာမဟုတ်ပါဘူး။ဒီထောက်ကိုပြောတာ။မုံကြီး။ဘယ်တက်ကြောင်။ဘောပေါ့ပြေခါ။ဝေခါအတွက်ဆွေးလို့ပြောတာပါ။မလိုပါဘူးဗျာ။တုတ်ဖေနာမှာကျုပ်တယောက်လုံးရှိ
ကျုပ်ကိုတက်ပြီးမှကျုပ်ဖြစ်စီရောက်လေပုံသေးဘလို့ပလေးဖွဲ့ရအင်အားတုံပြီးတက်ခိုင်းလေဘလို့ကြည်စံတစ်စောင်းထွက်ဖို့လူတိုင်းလက်ညိုးလေးပွေးတတ်ကျောက်တက်လို့နောက်ဆုတ်ပြေးတဲ့ထဲမှာကျုပ်မပေါ့ဟုတ်တယ်မုံကြီးဘာသားရဲ့ပြက်သားရဲ့တမ်မနီစိတ်တော့မိတွေ့ရောမလုပ်ပါနဲ့ကိုပေါ့ကျွန်တော်ကအားလုံးအတွက်ဆွေးလို့ပြောတာလိုပါဦးဗျာဒီစကားမှာဘလူးမင်းအောင်ရှိနေတယ်တက်ရဲရတက်ရဲရအေးအဲ့လိုစိတ်တမျိုးမရှိဘူးဆိုရင်တော့စကားမင်းမှာပေါက်ပြားတယ်ရှိကိုကျွေးကိုတူးတာအမလို့ပါနေမလို့ပါနေမလို့ပါနေမရှိတော့မရှိဘူးမလို့ပါနေမင်းဘလောက်ချမ်းသာလဲဆိုတာငါတို့ကသိပြီးသားကွာမင်းငွေတိုးချီးစားတယ်ဒဲတွေတိတ်လာတယ်အဲ့ဒီငွေတွေဘာမှလဲကြောအမဟုတ်ဘူးမဟုတ်ဘူးအဲ့လုံးဝမဟုတ်ပါဘူးညာမဟုတ်ပါဘူးဟဲ့လုံးဝမဟုတ်ဘူးအသားနာမခံနိုင်စမ်းမှာနဲ့ငါတို့လုံးပိတ်မပိတ်မတို့ရအောင်ဟဲ့အကျဉ်းချုပ်မှတ်ပါတယ်မှတ်ပါတယ ရှိမှရှိတယ်လို့မင်းနောက်ကငါလည်းတက်ပြီးဖို့ဟိုမလေးတော့ပါဘူးချင်းပြိုးပဲသွားသူကညက်ခေပုံနဲ့ချင်းကသွားမှာပြည်မင်းကဟာအဘကကျွေးတောင်းခိုင်းလို့ငါလည်းမတက်တာလို့လာတာဖြစ်ပါမှာဒီနေရာအန်တီသားများတယ်နော်ဘာအန်တီရဲမှမရှိပါဘူးဒီမိုင်းကောက်အဲ့ဖြစ်လာတဲ့အန်တီကိုဒီမှာကာကုန်ငါလည်းဒီမှာဒါပါတယ်ဘာအန်တီမှမရှိဘူးအားလုံးဖြစ်ရှင်းမလိုက်ဘူးအနေမရှိဘူးရှေ့မှာဟောမင်းကလည်းတကြီးသားဖိုးခါကွာကြိုက်တဲ့အန်ရလာပါစေဒီမှာဖြည့်ရှင်းမယ်မင်းဖက老爷姓爷啊不留在毛病啊这是真的啊这能啊可以没得过你妈的掉了单用的心但要人是比他是的嘞哎老爷我不必要看你啊哦俺家你来了毛病啊也是不大过的地界嘛的鬼可没得的不大王给怎么的啊အန်ကစကားကိုယနေ့ထိနားထောင်နေပါလေကွယ်ကျွန်တော်ကလည်းအဖေသဘောတူဘာမှမလုပ်ပါဘူးအကေဟောမိဘတွေသဘောတူတယ်ဆိုရင်မောင်ဝင်းကောင်အနေနဲ့လက်ခံမယ်ပေါ့ကျွန်တော်ဘာမှညှင်းစရာအကြောင်းမရှိပါဘူးအကေဒါဆိုရင်မောင်မင်းကောင်ရဲ့ဖခင်ကိုအကေသွားပြီးတော့အတိပေးရရပါတယ်အကေနေပါစေဟိုကျွန်တော်ပဲအဖေပြပြလိုက်ပါမယ်အေးပါကွယ်နောက်ဦးနှစ်ဖက်အစဉ်ပြေသွားပြီဆိုတော့
မင်္ဂလာပွဲကိစ္စကိုဦးနေနဲ့အမြန်ဆုံးစီစဉ်ရင်းနဲ့ကွယ်ဟုတ်အငယ်လောလောဆယ်တော့ဒီကိစ္စကိုအချင်းနည်းနဲ့ပြေးစီချင်တယ်ဘာပြောလို့လဲကွယ်ဖေဖေကကျမ်းမာရေးတိတ်မကောင်းသေးလို့ပါကျမ်းမာရေးကိစ္စကိုတော့အန်ကတ်နေနဲ့နားလည်ပေးရမှာပေါ့သမီးလေးဘဝရှိရေးအတွက်တသက်လုံးလက်တွဲသွားမယ်ကိစ္စဆိုတော့လေအန်ကတ်နေနဲ့အချင်းယူပြီးတော့စီစဉ်ပေးရမှာပေါ့အသာကိုပြောစရာရှိလို့ကွာအတူတက်ပြရတယ်ရောတ냐တိုက်ပြရခတ်တာတော်တယ်ရမင်းတကယ်တော်တယ်အဖေပြောမဲ့စကားကိုတက်ခနဲ့နေအောင်မင်းတည်အဲ့ရောအဖေသားကိုအားကိုးနေတာအသေးဖွဲကိစ္စဆိုရင်တော့ကျုပ်စိတ်ဝင်စားဘူးအရေးကြီးတဲ့ကိစ္စမျိုးလဲငါသားကိုအဖေခိုင်းလို့ခေါ်တာမင်းသားခုမျိုးပိုင်ဖြစ်နေတဲ့မောင်လေးနဲ့ပြင်းနေရန်ကုန်ရန်လာရှိခဲ့ကျတော့အယူဝဲသတ်ပြီးလူကိုသတ်ပြီးပြောတာစိတ်ကိုသတ်ပြီးပြောတယ်သူ့မှာတမီးတယောက်ရှိအဲ့ဒီတမီးကိုသူ့ရှိတော့ဒီကိစ္စလာတော့ကျတော့ဒီမေးစားကြည့်တော့ဒီကားကသမင်းစားရှိတော့ဆိုအဖြစ်လူကြီးကြီးပြဖြစ်ချင်တာဖြစ်စအဲ့ဒါဆိုရင်မြို့ပိုင်မောင်လေးရဲ့အသေးနှလုံးကိုဆွဲထုတ်ပြီးအဖြစ်ရှိယူလာခဲ့တာမောင်မင်းကကပြိုင်ကျွန်တော်ခန်းညာရှိလို့လားတိတိယမဟုတ်ပါဘူးဒီဖက်စီလဲပြီးရင်တောက်ရည်တွေဖြည့်ဖြည့်ပြီးလို့ရှင်ဆွညိုင်နေစေပါနော်ဟုတ်ကဲ့ပါကပြိုင်เออเมมเลจ้างหวยเวสสริโกนี่มาอาญามนาอลุลงเนี่ยแหละสรุปเผอเสียเฉิงโหชื่อบาดีอ่ะจนตอกาดีลุดิลุมาเผอเสียก้าวมาเลยทมินแล้วว่ากู้ตูแล้วยายดีหุบกว่าเมมเมมก็เฮ้ลุยเยลุผิดล่ะมีตาซุเนี่ยเนาะเลยกินยะได้ล่ะบ่นะถ้าเราดาบอกับพี่ยายดังแม้ผิดล่ะในบัวมาดีลุเว้ยเผอเนี่ยมาကပြိုင်စွန်းသားချင်းလည်းနီးနေပြီကျွန်တော်စွန်းမသွားပြန်လိုက်ရေတောင်းတောင်းတောင်းတောငမင်းအောင်ရေမင်းကိုပေးစရာအမွေဆိုလို့ဒီဓာတ်တလဲပဲရှိတော့လေမင်းနဲ့အတူပါလာတဲ့ငွေစားငွေနာတွေနဲ့လေမင်းအတွက်ရည်စူးပြီးကုသကောင်းမှုတွေပြုပြီးပြီမောင်မင်းအောင်ရေတနေ့ကျရင်ဓာတ်တယောက်ဓာတ်တလဲနဲ့တိုင်းပြည်အတွက်သွေးကောင်းတယောက်ဖြစ်ပါစေလို့มาสุดต้องไล่ไปดีกว่าชูไปมาแล้วไอ้มันน้าเนี่ยเดี๋ยวดิไอ้มันน้าซะมาน้าเราไม่ผิดเต็มอยู่พี่เอ้พันท้าได้ตะคันเลยอู้ว่าหัวเสียได้มาเว้ยตาเบเนี่ยเว้ยตั้วๆเฟรชี่เนี่ยตาได้ทุกข์พุ่งอภิเผยกันน่ะอะห่าหมอบูตาเนี่ยခတ်တလေအိမ်ကိုဧရိပဲလိုက်။အသားနဲ့တခါမှတွေ့ရတယ်မရှိဘူး။ဟောမနေ့ကတော့မှမြောက်ဖက်တန်းအထိမ့်မှဒေါ်လန်းကိုလာသွားပြီ။ဟုတ်လားဗျ။ဘာကိစ္စလဲ။ဘာလို့သူ့သမီးနဲ့သဘောတူလို့လဲ။အဲ့ဒါဘာသဘောလား။ခက်တာပဲဗျာ။ဟိုမြို့ပိုင်မင်းကလည်းသူ့သမီးခင်မဲ့တန်းနဲ့တက်တဲ့ကိစ္စပြောနေတယ်။ဟင်။အဲ့ဒါဘာလို့လဲ။ဘာပြောရမှာလဲဗျာ။အဖေသဘောလားကိုမေးရအောင်ပဲလို့ပြောလိုက်တာ။ကောင်းကောင်းမြတ်တော်မြတ်တော်ပါတိုင်းဖရတော်သဘောတူတာခင်မင်းတက်ကညီမရဲ့ကြောက်လို့ပဲတန်ရုံးစီရှိတာပြီဒီလိုတွေဟုတ်ပါတိုင်းတယောက်နဲ့တယောက်လက်ထပ်ပြီးတန်ရုံးစီဖြစ်ပြီးချစ်သွားကြမှာပေါ့
โอเคป่ะโอเคตาอนาคตแล้วเฮ้ยอย่ามาไล่ผมพี่บังไล่ไม่เอาหรอกไล่บังไล่จะมาไล่ผมดาลิกูจะไปเนาะบาดิกันน่ะสิขะมะจ้องเสียอยู่ท่าแล้วอยู่ลาต้องล่ะดิเนี่ยไอ้ตัวเจ้าเราตะละละเนี่ยเฉยๆขะมะตะละเนี่ยบะเนลาเราชื่อนี่ดิอะโตเลยเนี่ยยิงเลยเนี่ยแหละตะบัดด้วยโหลจริงเลยจ้ะรู้ป่ะเนี่ยจ้ะเจ้าว่าดีแค่ไหนมาไม่รู้ป่ะไม่เสียไม่ผิดหรอกตะละเราเนี่ยเจ้าสั่นไปฮะขะมะเอาจုပ်ไปท่าล่ะจုပ်ขึ้นตะเลหมดป่ะบะอย่าเราจะยิงเลยตึ้งอ่ะมึงยิงเลยตึ้งเลยเจ้าเราไม่รู้จริงว่าไม่รู้จริงจ้ะจုပ်อะไรน้ําไม่เลยฮะดูหน้าด้วยเหรอดูพี่แกเปียหน้าน้ําเลยเหรอบลอยูดีเมียจะโดดเต้นเลยเฮ้ยเต้นดูมันดิเฮ้ยเนี่ยเต้นอยู่นี่มึงดูว่าท่าจะไปไหนเต้นไงติดบ่ได้โตรมาอาณาชื่อนี่เลยสิรู้ๆกันเนี่ยอภิรมาค้าอ่ะครับถ้าได้เลยจี้ล่ะไอ้หลูปลิกนี่พี่อ่ะชูซะหน่อยได้โอเคมั้ยตาลีพี่เปียวเล่นทางเนี่ยบวชเลยอะคุณหลูตุ้ยเลยอ่ะจีนหน้าไล่ตาตาพี่บ่ายเจซูเตียวตีแต่เนี่ยตาลีเนี่ยบวชบลูทุกข์မျိုးเนี่ยไม่ตุ้ยပါซีเนี่ยเอ้ยเนี่ยมารู้ว่าไม่ใช่หรอกพากิซ่าชื่อหลูเหรอเชฟยูมาเนี่ยยงมาก้องมีก้าวว่าเลยจ้าเชฟมันน่ะก็เดี๋ยวยงต้องว่าอ้าวมาเลยจุกก้องอ่ะตะบัดหลอกไปสิดิจุกนั่นน่ะบาจิอะล่ะสรุปสิเดี๋ยวอยากกลับมาเลยซื้อออกมายောက်นี่แกเนี่ยจุกนั่นไล่มาไล่มาสิตะคายแล้วโอเคมันรู้บ่บูกว่าง่าตาเจ้าง่าติพี่ตาบ่ง่าตาตัดเย่เด้ผัดเย่เด้พี่จ้วนสินี้ตาง่าตาไม่โจ๋เด้กินหัวบดุดิเด้มีอภิเษกอยู่อย่างละชื่อนี้เทรี่โอไม่จริงน่ะจม้าเนี่ยบ่สั่นหรอกเซิงกองนี้กูอมีอ่ะสั่นอยู่ในตะบอดิมิ้งกูมิ้งอภิเษกงวยเนี่ยเลี้ยเอ้มิ้งอภิเษกงวยกูตะเหม้อเลยสิเนาะจม้าโอ้เฮ้กอมาเล่นป่ะพี่กอมาเลี้ยอ่ะดูชื่อดูดีแม่งานลีตาเยตูอ่านไม่ทันฮะจุกก็တော့แม้มายสกามาชีแม่สีนอกคณะเราตีกันซะมาตาเยเอ้จุกตะบัดเป็นสกามาเฉยไปเบ้บัดจ่อยต้อแล้วมาจู้ตุชิมาสกาจ่อยแม้มาเตี่ยวกูตะแนตะแลลงตําบ่มาทาอ่ะเมงกองแล้วมาเดี๋ยวทางแกค้องมีตอกอยู่ค้องแม่งอ่ะไอ้โตอ่ะเปียวซะฉันเอาแล้วอะไรไว้ซินซ่านี่แหละแกยะกิส่าไม่ยูตาลูมูเยียอังแกเนี่ยตะคูไม่ปัดตะได้มั้ยลูกแท้มวยโลโลตะมี้เลวโปเปลี่ยนมวยซ้วยตัวไม่ผิดไหนวะฉันเอาตีเสร็จน่ะเตยคันไม่ดูเลย
อ้ายโอ้ติมาจนเราว่าฉินล้างซะรู้จักมาอังกะซึ้งซ้ามิดาตะคู่เหรอสิอังกะเนี่ยยาญูยันซาชื่อแท้ๆก็สู้รู้สิเองดูโซตะเหมียฤทธิ์มาโหยักขะตะหยอกเว้ยสิถ้าสู้จนเราเตะลงซะเว้ยตูมาสิเนี่ยมันสออังกะติเนี่ยเอตูตะเดมไม่ได้หรอกจ้าถ้าใบแม้โหยักขะอะแต่ไม่ตีเว้ยเนี่ยเหมียฤทธิ์อภ่อยแท้มาชื่อเลยสอเนาะอังกะตะเดยาถ่าเลย ไม่กล้าละไม่กล้าอู้ยตัวละเสียเนี่ยโอเคเจ้าตัวเลยโอ้โหแล้วจะรู้จริงจะมาเรียนอะไรกันล่ะพ่อมาเลยป่ะจะรู้เรียนอะไรกันป่ะอ่ะใช่ป่ะเปียเคยจะไม่ชิวจะตัวละกันจบเลยเฮ้ยรู้เรื่องเลยสิวะโอ้โหแล้วจะรู้พงศ์เจ้ามาส่งงานตัวเด็ดทำไมซะเลยเฉยๆเองไอ้เด็ดอืมโอ้เปียวไม่รู้สู้เลยเสียรอพี่นั่นก็เปียเฮียเป็นไม่รู้มาเลยไม่ชิว มองเม้งกันว่าที่ยวนเนี่ยพุ่งจ้องแล้วไปตั้วกูได้ล่ะโอ้กว่าตะไนงานล้นนี่เนี่ยจี้มั้ยสุยตะไนตะมาดาฤาแลอกกูจ้าหยอกนี่จาไปกว่าปะตูมาไม่ลุกละจ้าတော့จนเราနိုင်ငံကိုအရင်တော့မပသူတွေအုပ်ချုပ်ခဲ့လို့လေဟုတ်တို့မြန်မာလူမျိုးဘယင်းမင်းမြတ်တွေပဲပေါ့ကွာနောက်ဆုံးမင်းဖြစ်တဲ့တီဘောကိုဖမ်းသွားပြီးတယ်နောက်တို့တွေတွေကလည်းသူ့ကျွံဘောကိုရောက်မမသိရောက်သွားကြတော့တာပဲကွာ ถ้าส่วนดีเนี่ยแค่မျက်နှာပြူကောင်းเนี่ยဘယ်တရားပါမလဲကပြည့်အဲ့ဒါပြောတာပေါ့မောင်မင်းကောင်ရာတို့မြေကုန်မှာလဲနေသေးတယ်เนาะမြေကုန်နဲ့လေကုန်နဲ့လူကုန်နဲ့ငွေကြီးတွေကိုမတရားကောက်ခံကြသေးတယ်ကွာအဲ့ဒါကိုကျွန်တော်လူမျိုးတွေကဒီတိုင်းပဲကြည့်နေကြလားအော်မောင်မင်းကောင်ရဲ့လက်နဲ့အင်အားမမျှတော့သိခံပြီးနေရတာပေါ့ကွာဒါပေမဲ့သူ့ကျွံဘွားကလွတ်မြောက်ဖို့ခေါင်းဆောင်ဝင်ရလေအချိန်
ไม่ใช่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 ไ
ไปมาเคยเมตตะแหน่งงวยเช่นอแลแต่ลูกปู่ทอชื่อทูจ้าล่ะตาแท้มาโบยะขะหลูชีไม่ทาเวเนะบลูเม้งกองชีทาอินลาเดียผิดนี่ล่ะบ่เนาะสิ้นซาจ้ะไต่ไต่ส่ายๆโมโจเม้งกองเนี่ยบลูเม้งกองส่งจ้าเลยดูถ้ารอกว่า
都得安那玩意儿，我累了，我嘛，少干了呗，哥。那我的爱的闺蜜，我来三比较久了。第一回嘛，真的眼看多，看眼睛那个骨头就行。那米粒吧，那米粒，都是找两回过，那个摘得了闺蜜嘛，摘得了闺蜜。还叫啥？回来嘛，收，你没得来，妈妈的屁呀！我带你去哪？连讲那讲对的坏嘛，这边收银个些，那边收银哦，后台能带来。那一头那个便宜，一瓜，一路没压瓦不瓜。但一比一的对你啊，那一毛不用骗你，哎瓜。隔壁阿姨，今朝我表姐死了啦。一瓜，那没看你骗来咯，地面那风光是都苦对的。哎，对了，今朝好吧，隔壁阿姨。哎，哎那是我们老爸的老李嘞。今朝老弟不开门呢。过大年夜，又怕他咋的闹？提把烧烤来的都没得面子，这老奶奶的老奶奶呀吧？嗯，你家那边把不了隔壁有没表来嘞？不，这老表来，下楼陪俺那隔壁也是老大妈叔叔。啊，没呀嘞哥，慢来路段为了干嘛不？对吧？隔壁也有你奶奶，但你没我，哎，路路上我没屁事情呐。隔壁阿姨。大叔呢？今朝六月的哟，隔壁阿姨偷看的。听嘛，毛明哦，那口地比阿伯你们哪来了？嘿嘿，牛牛，毛明哦，那太淡的皮子的口，隔壁阿姨不要买。要毛明哦。家家们地富瓜，隔壁阿姨地大个咯，地大伊阿哩，毛没熬呢，都阿母皮子的骨头扒拉个啦呗。大家唔多，地那个啥，毛没熬，大没熬都咪皮来的瓜。对了，我骗他。新龙他娘爹个，怎么有声音的？几两银针对的？没有声音，没表呢。没对话，没配置，不声音呀，没表。记得了，我没得了。好的，我没了，他娘漏了，不声音没声音。你说你要要吗？你也别要得了。你说阿郎得了，你也别要我得了。你也说吧。咱的娘一样，阿是我阿姑老多来钱。你哭叫你吃吧。你俺的思想哭叫你吃吧。啊，那你那么没心弄的。没嘛叫我熬不住，也没有睡眠。我来，你老子也见了刘苗，你上哪去？跟我表妹。
ပါစီထားတဲ့ဖိနှက်တော့နေကိုတန်မမထောက်သိလားဒီပါပြောရတယ်ဖေတော့စခါလာမိမကြီးအနောက်တော့မခံရင်လို့မဆက်မရရင်ဒီသူ့ပြန်ဆောက်နေပါဦးသားကြီးဖေပေါ်စိတ်မှရုပ်ဖြောင်းလုတ်ခဲ့တယ်မြို့ပိုင်ပေါ်ကြီးဆူပြောင်းနေသူကြီးရောပါသားကြီးတက်ချက်တူထားနောက်တစ်ခါတော့ငါလက်ကြည့်တာဒီလိုအကျုပ်ကထမင်းစာရေးသွားကြထူရလားမရှိ။ဟဲ့ဖြစ်ဖြစ်လူကောင်းမဲ့ဖြစ်ဖြစ်လူတယောက်ရဲ့အသက်မတတ်ပါနဲ့မှားခြင်းလေကွာကျွန်တော်အတက်နိုင်ဆုံးတော့စူးစမ်းပါမယ်ကပ္ပရာကြီးဒါပေမဲ့ကျွန်တော်လက်ထက်မှာကင်ထားတာဒါလေကျွန်တော်ရဲ့အသက်ကိုကာကွယ်ရင်းနဲ့တခြားလူတယောက်ရဲ့အသက်အန္တရာယ်ကိုအချိန်မီဒုက္ခပေးနိုင်ဒါမျိုးဆိုရင်မိမကမလွန်ပါဘူးကွာ။ကိုတိုင်းပြည်လွတ်မြောက်ဖို့အတွက်တိုက်ပွဲဝင်နေတဲ့သူတယောက်။ပြီးတော့မျက်နှာဖြူအစိုးရရဲ့ငွေကြီးဗန္နာတွေအားလုံးကိုလူယူပြီးတော့မချီးစင်းရတဲ့သူကိုပေးကပ်နေတယ်လို့ဘယ်လောက်မှမရ။ဒါကလေကပ္ပရာကြီးကျွန်တော်ကိုကိုငငယ်လေးတွေကသွန်သင်ဆုံးမခဲ့လို့။ဟုတ်တယ်။အဲ့ဒီလောကဓမ္မရာဇတရားကိုသူတယောက်ကတိမှလည်းပြည့်စုံပါမှာတန်ဖိုးရှိတယ်ကွာ။အခုဆိုရင်တို့တိုင်းပြည်ရဲ့သူကျွန်ဘွားကိုရောက်ပြီးတော့တိုင်းသူပြည်သားတွေအကုန်လုံးဟာအစာဆင်းရဲ့အနေဆင်းရဲ့အထီးဒုက္ခတွေရောက်နေကြတယ်မဟုတ်လား။ဒီကပ္ပိယကြီးတောင်မှလေအရွယ်နဲ့ကြီးသွားလို့အရွယ်သာငေတဲ့ကိုခွန်ကိုအားနဲ့တိုက်ပွဲဝင်ညွှဲလိုက်ခြင်းလေးတွေ။ကိုယ်တိုင်ပါဝင်မှမဟုတ်ပါဘူးကပ္ပိယကြီး။အမျိုးသားရေးစိတ်ဓာတ်ရှိတိုင်းပြည်အတွက်တည်ဆောက်နေတဲ့တယောက်မှဖြစ်ပြီးတော့မောင်မင်းကောင်ကိုကပ္ပိယကြီးတခုမှခြင်းလေ။မောင်မင်းကောင်ကအဖွဲစည်းနဲ့မဟုတ်ဘဲနဲ့တကူတော်လှုပ်ရှားနေရတာဆိုတော့အဆစအယားယာတတိရှိဖို့တော့ကပ္ပရာကြီးတတ်မှခြင်းလေကွာစိတ်ချပါကပ္ပရာကြီးကျွန်တော်တတိကိုညံနေကပ်ပြီးအန္တရာယ်တွေအားလုံးကိုရှောင်ရှားပါမယ်တကယ်ကျွန်တော်အရေးကြီးခေါ်တာဘာကြောင့်ရှိလဲဟုတ်တယ်မောင်မင်းကောင်သူတို့ဆီကစာရောက်လာပြီမနေ့ပြန်အာယုံတဲ့သမီးလေးနဲ့ငွေထိန်ပင်တော်စားလာလဲရေးထားတယ်သူတို့ကကရင်ပြတ်ဖို့ရှင်းချင်သူတို့ငွေလိုချင်တဲ့ပဲဒါလိမ့်မယ်လို့အကထင်ပါတယ်အဲ့တော့အင်္ဂါတို့အနေနဲ့အမှန်ပြင်ဆင်ထားတာတော့နော်အနေနဲ့ကတော့ဒီကိစ္စကိုဘယ်သူမှမသိစေချင်ဘူးအင်းအားနည်းနည်းသုံးသိပဲလုပ်ချင်တယ်လည်းလိုက်ရှင်အဖေလိုလဲဆိုတော့အကသမီးလေးအတွက်တိတ်ဆိုနေဖြစ်ပါနေကျွန်တော်တို့ကအချိန်ကြီးကြည့်ပြီးလှုပ်ရှားဒီကောင်တွေဘက်ကအောက်ကြံလို့ရှိရင်တမျိုးစီစီရ
အငယ်လူကြီးဆိုတော့အငယ်ပါလာတော့ရှိဖြစ်နေတယ်ဒီလိုဆိုရင်အငယ်စိတ်ချမ်းပြောင်းလို့သူ့ဘေးသူ့သမီးကိုငွေနဲ့လာရွေးပဲဆက်ကိစ္စတည်တယ်ဒါမှမလောက်တော့တည်ကြမယ်ဘိုးရက်ကပြေးခိုင်းတဲ့စာအောင်လို့ရှိပြောင်းဖို့ပြီခုရှိတယ်ကောင်းနေပလေးဖွဲ့ကိုခေါ်လာတဖက်လိုက်နဲ့အကောက်ချင်မှာစိုးရတယ်လိုပါဦးဗျာသူ့လူထဲမှာသူ့သမီးရှိနေတာပြောတဲ့အတိုင်းမလို့အလောင်းပဲပြန်ရမင်းတို့မျိုးပိုင်နေတဲ့နေရာကဟာလားဘုရားရှင်ဒီကဒီတော့မှနာမည်ကြီးနေရတယ်မင်းကသူပဲတဲ့မင်းမလဲဘုံငွေပါလားငွေဆိုတာမင်းတို့လိုတခိုးတမားတွေအတွက်မတန်လို့ရှိရင်အဲ့လားဆိုရင်အင်းနဲ့မြို့ပိုင်သမီးအလောင်းဒီတော်ထဲမှာပဲထားခဲ့လိုက်ဘလူးမင်းကောင်ဆိုမင်းကောင်နှစ်ယောက်စုံပြီးဆိုတော့ကြီးချမ်းနဲ့နေဆွေတွေ့ချောင်းစီတည်ချောင်းမထင်လို့ပါဒီတိုက်ပွဲကိုငါကြည်တထောင်နေလေပဲအဆုံးဖြတ်ပြီးမှာမင်းတို့ဒုက္ခတွေနေရကဲထုတ်တယ်ဒီလိုမင်းတတ်မှတ်လဲရှင်းကိုကျမမယုံရှင်းနေမဲ့ဘူးဒါမင်းကဒါမင်းကဟုတ်လားရှင်းတော့ရှင်းကိုထက်ကတော့ဟုတ်တယ်ရှင်းကြောင့်နေအားလုံးဒယ်ဒီပြပြလို့ကျမအကုန်သိပြီဘယ်နာတော်ငွေတွေကိုရှင်းလှူသွားတာဒါမင်းကမှတ်ဟုတ်ပါတယ်နေစမ်းမင်းရဘူး
ယောဘိုင်ဥမောင်လေးရဲ့သမီးခင်မီသက်ဆိုတာကျမပဲ။အော်မင်းတို့ကမျက်နှာဖြူအစိုးရရဲ့လူမျိုးလား။ဒါမင်းကောင်ဆိုတဲ့ကောင်ကကိုကိုကျွတ်တဲ့ဘာတခုမှမလုပ်။ငါလွတ်ယူတယ်ဆိုတဲ့ဘန်နာတော်ငွေတွေကမရှိစင်းရဲသားတွေကိုအကုန်ခွဲဝေပေးလိုက်။ဒါကျမမြင်တော့မဟုတ်တာ။ဘယ်မှာပြောရမ်းတန်း။ငါ့အောင်မျိုးကြီးဆိုလို့။ကိုမင်းကောင်ကျမတယောက်တည်းမနေရဲဘူး။你好兄弟。不好。亲你呀你不用求你的吗ဆိုရလေထရာကဲကဲဝင်မှာလားဟုတ်သမီးဘယ်လိုနဲ့စကားပြောနေတာဒီတငယ်ကဘယ်ရလဲကွယ်သမီးရဲ့ကျေးဇူးရှင်ကျေးဇူးရှင်ဟုတ်လားသမီးဟုတ်တယ်မေဟိုတခါတော့ကလေသမီးကိုလူဆိုးရလေထရာကဲခဲ့တယ်ဆိုတော့ဒီကအကူပေါ့အော်ဟိုကျေးဇူးတင်လိုက်တာကွယ်ဒါနဲ့နေပါဦးငါတူကဒီလိုဘလို့ဖြစ်ပြီးရောက်လာတာတော့เจ้านำแม่ยาซวยอู่เม้งกองว่ะยีนนี่แหละหลูเนี่ยก็โมโจเม้งกองโลขอว่ะไต่ป่วยเพียงเนี่ยทันยายาล่ะว่ะถ้าสู้ยีงัดตัวเม้งหมู่ดันป้อเข้าไปแกกูโหดายาเนี่ยจ่ายสู้ยิงยาเลยซิแท้อย่างเนาะอีๆหุบแต่ควยตะมี่โหงัดตัวเนี่ยปีนล้วยเนี่ยซอไบค์ก็ซาลาย่อป้ออดงัดตัวด้วยซ้าโพลิตะคู่กูตั้วซิซินลายงูมั้ยเนาะโอเคเจ๊จูอ่ะไปถอยကျုပ်နာမည်ဘလူကျုပ်ဖေကဘလူမင်းကောင်ဩမင်းလည်းမင်းကောင်ပဲကူဘာဖြစ်လို့ဘာမှမဖြစ်ပါဘူးကွယ်ဘာမှမဖြစ်ပါဘူးမင်းရဲ့ဒီတန်ရာကြီးကဘာဖြစ်လာလဲတိုက်ပွဲရကြဒီလေဒုက္ခရောက်လာတယ်လို့ဆိုတော့ကပ္ပယယကူပြရမှာเนี่ยจုတ်เยันดูละเมษุอ๋อมองยีมองยีดัญญาริโอซีแท้ไปนี่แหละดูว่าเมษุล่ะยันดูล่ะสรมองยีมองซินซาจิโชกาจาเตียวยกเตียวสานานะเตเสชีเดลูเกชีนี่ว่าล่ะသိနေပါလားငါတို့မစိုးရင်မနဲ့ကွယ်မနေကြရင်တက်တာတော့မှာ
ဟမ်ဖဆတ်တတ်တော့ငါတို့ဘာမှမစားခဲ့ရသေးဘူးနဲ့တူတယ်ကပ္ပီရဲ့ရည်စွညာကိုညာနေချမ်းသာတယ်နော်တောင်းရှိလိုက်ကျေတွေ့မျိုးငါခတ်တိုင်စိတ်ချပါငါမျိုးလိုက်ဖို့မျိုးလက်ဖျားလေးနဲ့တော့မထီးပဲနဲ့အိမ်တိုင်းရောက်လာလိုက်ဖို့ဘလို့တဲ့တမ်းထိုင်နေတယ်မစိတ်ချမ်းသာတာ到没了ဒီနေရာစီမချောက်တယ်လေအကိုလို့ဆက်သွားကြမှာဖြစ်တယ်အဖေချောင်းနေအရန်ဆိုးနေဘယ်စိတ်တော့မှာပါဗျာဘယ်စိတ်တော့မှာပေါ့ဒီကမယ်ကျွန်တော်တောင်းမကျေဘူးဗျာကျွန်တော်ခွန့်လို့ပါကျွန်တော်ခွန့်လို့ပါဗျာကျွန်တော်ခွန့်လို့ပါချမ်းနေချမ်းနေချမ်းနေအဖေကျွန်တော်ဖက်တော့ပါဗျာအဖေကျွန်တော်ဖက်တော့ပါဗျာကျွန်တော်ဖက်တော့ဒါဆိုရင်ဘယ်လိုလုပ်ကြမလဲ။စိစရာပြင်မှာရမှာပေါ့အမေ။အေးဒါဆိုရင်အမေရွာထဲမှာစိစရာတော့ပြင်နိုင်မှာနော်။ကိုတန်းတူတူရှုံးနေပြီနော်ရှားပါလေကိုရေကိုကပန်းရဲ့ကျေးဇူးရှင်မင်းဒီလောက်တော့ပြည့်စုံရမှာအဲ့ဒီကျေးဇူးပြန်ဆက်စရာဆိုလို့ကိုရဲ့အတန်းတော့တစ်ခုပဲရှိ
ကိုတော်လေးပန်းစံပြုတ်သွားပြည်လာမယ်နော်ဒီနေရာကတော့လုံလုံရှိနေတယ်ဘာမရောက်ဘူးတဲ့နေရာဆိုတော့ထင်မင်းအနေနဲ့ကြောက်ရတာကျောင်းမင်းကရန်သူလားလို့မင်းနေ။ဘာဖြစ်လို့ရန်သူပြရမှာလဲ။ငါဒီရွာလူငါနာမည်ကများနေ။ဒီကြောင်ကိုစွန့်လာပို့လား။ဘာဖြစ်လဲ။အဲ့ဒါပြတော့လို့။ဘာလို့မသိဘူး။အခွင့်ရေးသိပြီလား။ဝင်ရည်တွေဆိုဘာလို့ပြော။မသိဘူးဟဲ့။နင့်နာမှနေရတာကြောက်လား။လေထမငါသမီးလေးတော်တော်ကိုဒုက္ခရောက်နေပါပဲနော်ကိုယ်မမဟုတ်တာပဲဒီကြီးသမီးဒုက္ခရောက်တာပေါ့အဲ့ဒီဒုက္ခတွေအလုံးဟောဒီအကောကကြင်ခဲ့တာတဲ့ဒီဝင်းတာလိုက်တာငါတူရဲ့အင်္ဂရောကလေဒီတစ်ခုသမီးတစ်ခုပါပဲအခုလိုငါသမီးလေးကိုကဲတင်းလာခဲ့တဲ့ခွဲငါတူကြီးကိုထိုက်ထိုက်တန်းတာအဲ့ဒါနဲ့လေယေရှုပြုပါမယ်ခွဲယေရှုပြုပါမယ်ကျွန်တော်ငွေပေးပြီးကျေးဇူးဆက်မယ်ဆိုရင်တော့အဲ့ဒီငွေကိုဖျားမှာပဲလုပ်လိုက်ပါဒယ်ရီကလည်းအနာကျင်ရည်အင်္ဂါဒီလိုသဘောမျိုးပြောတာမဟုတ်ပါဘူးခွဲဒီလိုသဘောမျိုးပြောတာမဟုတ်ပါဘူးယောမင်းယောမင်းအားလည်းကတော့တော်တော်သတင်းလူရလို့လာပြောတာပြောစမ်းမအောင်ဒါဆိုဦးမင်းကောင်နဲ့မျိုးပိုင်မင်းတမီတောက်တဲ့ကိစ္စဘလူးမင်းကောင်နဲ့ဒါမင်းကောင်ရဲ့လက်ချက်လို့တည်ရအခုတော့အင်္ဂတ်တမီကအိမ်ကိုပြန်ရောက်နေပြီကွာဒါဆိုမင်းကောင်တယောက်ဆွေးစရာဖြစ်နေပြီအစွန်အစရှိတဲ့လူတယောက်ဘာမှမဖြစ်နိုင်ပါဘူးကွာဒါဆိုလည်းကျွန်တော်တို့ပြန်ခွင့်ပြုပါအောင်မိပါအေးအေးတနေရောဟိုကလာဒီတော့ဆက်ရှိလို့တဲ့သမီးနှုတ်ဆက်ပြီးပြန်သွားပြီသမီးရလဲခဲမတားဘူးလားအားနာစရာကြီးအော်ဟိုသမီးကတားပါလေဟိုသူနောက်မှဝင်လာခဲ့မယ်တဲ့သူလမ်းမှာအစာကြီးစားဖို့ဖိုင်အာယုတ်တဲ့ရထချက်တာကိုယ်တွေတည်တတ်တယ်ဘယ်အိမ်နဲ့တော်လဲကိုဖေးတော့မမေ့ပါဘူးအခုအဲ့နေစီပြန်လာမှလားပင်ရှင်ရလက်ခံရင်တော့ကိုလာခင်ပါပါအခုတော့ဆိုရင်ဒီအဲ့လိုအိမ်ကအမြဲတကားခွင့်တော့ပါဒီတစ်ခေါက်ဧည့်သည်ဟာအပြံမဲနဲ့အပီးနေမယ်ဆိုရင်အမေလက်ခံလဲဆိုပန်းရင်းရမရှိပါဘူးပန်းရဲ့သဘောအမေသဘောတူရဲဆိုရင်ကိုယ်သဘောတိုင်းပဲရဟမပူတီတာလို့ပူတီတော့အမေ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 ဘလို့နေလဲအမေအမေဘလို့နေလဲ
ตัวมาเสียเสียอันเนี่ยต้องไปแล้วกูว่าตื่นๆตัวมาตัวมาตัวมาไม่เหมือนตัวมาเฮ้ยเฮ้ยไม่ว่าสิลูกกูเฮ้ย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 เ
ก็ไม่รู้มีบ้ามาเสียเอาไปเอาไปดิเราไม่ต้อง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 มาเสียเอาไปเอาไปดิเราไม่ต
ตองเวก็เตียวสกาไล่ไปเลยตองเวก็เตียวสู้กูลุกขึ้นเลยอม้าดิอม้าเมียนพี่นอนได้ยะเนี่ยจุ๊กอะไรไม่รู้กูจุ๊กช่องเรียนเนี่ยพี่ก็ดูเรียวจี้พี่ก็จุ๊กใส่เต็มมาทูจังเพชรเอ๊ะอะไรอม้าอยู่ตัวละอ๋อกัปปี้อ่ะอยู่ดูดูปกกูจ้ะดู ตั้งแต่ปู่มาจินเลยหนีจ้ะเลยยะหานี่ลูกดิอาลุงกู้เกิดล่ะพะยาอะยายากูเมตตาเนี่ยอ่องไหนเนี่ยยัดสอพะยาเว้ยเมตตาเตียสอบาไล่ไปเปียเมตตาเตียสอล่ะกูจิ้นสารัจฉิ่นตีขันขึ้นละจิ้นกูเปล่าล่ะดีลูกกว่าเมนตากูที่รอมะนากูล่ะนอนรอบ่เปีย ไอ้ดิลูกเว้ยกูไม่ใจถ่ากูไม่เลิกสิจินตะโหลตูเนี่ยไม่ใจถ่ากูไม่เลิกเนี่ยพอกว่าเอ้อล่ะเมตตาเตียเว้ยจุ๊กเพียตะเนี่ยสก้ามาจ้ะรอไอ้หนูเลยไม่เจ้ามาไม่ใช่เฮ้ๆเอ้อล่ะก็ตรุเนี่ยก็โลภะเยโธสะเยโมหะเตียดิพุ่งล้วนนี่ในญาติกูกว่า
mana biar yang air luri esai temali, betul mana nyinyam muka. Nyinyam musa balik kembali. Nyinyam musa lah, bayar ye kukora. Coba lom. Mia, bayar si kuam eh, tulam mia, luchin esai siwu balur. No, tegel lulu si ni, mesti ada di dalam hati yang tu tiada mereka, ya tu aje, boleh. Nadi kan apa belau caca ni ya umar? Kulo soyan siaroh pihane kapi ayi, ngau nyau ni lor. Nadi dah ni lulu macam pihu, si ni cibi terpau do saya mah. ไม่ที่มาเลยที่มาได้ที่ชีเลยบ้าพี่เลยเปล่ามีรถเลยจู่จังเสียงอะไรจ้าคุณไม่ลองมาเลยคุณไม่กังวลตัวยาเป็นอะไรมือยูคุณทำอะไรทำไม่เอาเลยอะไรส่วนใหญ่จะน้องที่ขันมาเป็นรถจะจานนี้เอามาเลยอะไรเราไม่เปล่าจะบุรีไม่รอจะรอลีดีอาลุงจะมาเราเองนะที่ป้าวุ้นจะมาชี้จริงเลยเนี่ยชิวด้วยพันตัวเลยไหม所以，这老娘们不要出兵。阿拉他们骗人，你娘的，俺爹爹不照顾高明，现在不把心，这马上苏英就丢了。这老对苏英没多少信任，是不？ 这米，现在越南那内蒙古了，谁也别米别安的呀。现在都没搞片的。这老了保护官，现在越南都玩了呀了，这马也出这里的包裹。我的米，那地方便宜，那米都是生产来的，给俺都是生产来的。 好这个，叫我要来嘞，哎对吧？隔壁阿爷是不是打进来？我保不乖，他阿里那都快要来嘞，对吧？都那么样，毛面高呢。面高，好了。好对的。再再想想，那么爷隔壁阿爷叫我叫他叫来，都你的。好，怎么？那天阿爷孙爷你我毛面高没来，又干来不了？又来隔壁阿爷。嗯，我记住了。 哦，呀嘛嘞呀嘛嘞，姐，干不也一路多少嘛？来，我们讲。飞，阿飞，这不来啊，大爷，路还没修好。 不是俺的苦劳吗？俺回来送他们，带他们上那爸妈们呀，哎呀，对不住俺爹妈了。对呀，大姑别要来，别玩他了，喏。哎呀，好，走，下面，独立。我那没办一年，今天我带他去接就行了。大办一年，中了。有办一年，等你多给的，再不要变成了大单伢给。 哎，亲妈，咱俩都没到给给他。他同意，大理的基督信的，好听。给他们，我用小红药牌，阿妈阿妈的，乐乐乐乐的，好。对，我办呀，大龙要看哪来的，好。都我的窟窿上下铺的，他搞哪个呀？他同意，都要我同意的，对呀。
तू मामे रह रही थी ना मैं खुद मशीन हूँ सोमा कौन आता है तू पाले उली पाए माले आपको या मैं नहीं रहते हैं तू ले ताई वो समझ रहा है पाए ले ला के आ रहा तू पाए ने तू तो बहुत दूर सोये पाए जो आ गए प्यार मामे हाँ अरे तो बहुत मुने उधे मेरा मोबाइल हूँ अच्छा जाऊँ तीन लो मेरा ला ताने तो मेरा त्यों ने त्यों मिला सीने जा रही है तो निकाल जाए मेरा बुरी नहीं जैसा भी हो मैं चिकन लो ओ तैयार तो ताईला कुमिला लगा तैयार हो तो ताबा है टाइम है सूट चौनो पूरा जाने दे रहे सू ओ सू आप भी माता सू नहीं लोले शने मा खुश हुए तेजस्वी रंग टेने भी नौलो रंग जापान रंग ना बताइए हो कुमिंग हम बियोरे से गाओ तुम्हारा नाम ले ओ चनो मा मैं खेम मित्र ने पता बिरो अच्छे सूरे सूने भी अरे चमा मा तीसी बाय ไม่ใช่ป่ะไม่คิดมีตะกูสาดด้วยกันเนี่ยชิมเนี่ยฉันก็ไม่ได้เสียหรอกไม่คิดมีตะกูเรายันจะได้ฉันเอาอยู่คุณไม่เอาจะมายุ่งเจมาร์เลย ทำไมเอ้ยแม่ทำไมเอาล่ะใครวะเอาล่ะมองไม่มองปลาอะไรมังเกย์ทำไมเดินเล่นไม่ดูกันเปลี่ยนตัวเลยฉันเล่นไม่เสียนี่ล่ะไม่เปลี่ยนจากผู้กวาดอ๋อโอเคไม่ได้กูทำไมไอ้เลือดที่ยามาเกินนั่งเกเรด้วยแล้วตู้จะนอนเต้ามาหมดละเกิดอะวะยากอะไรบ้างไม่เอาเลยเอาเลยลาเกิดอะ เราดีเลยพวกนั้นต้องยืนชีวิตนั่นเองนั่นเนี่ยกูพาเจ้าพี่มาปีนี้แล้วเลยที่มาไอ้เราไปไหนเลยโอ้พี่เสียวไอ้หนังนี่พี่ต้องไปพาด้านนี้นั่นเนี่ยเลยเว้ยเฮ้ยโดนอะไรอยู่ดีมาหมดอ่ะไอ้หนังพี่ดีมีนั่นเองมาเลยนั่นเนี่ยไปดูอาโก้เนี่ยเมียงก่อนที่ก่อนยอมไปทอมาเปลี่ยนเราเนี่ยที่มาถ้าไปดูมาอาโก้ อาหมาเชี่ยเล็ดเดือดสิเนี่ยงาทำไมเดือดงาชาซาลุยอะไรเหี้ยนั่นนี่ลิปเป้มันนี่มาโอ้ตัวอาบ้ามาดิสิยิ่งง่ายสิกูตัวก็หายอย่างนั้นเลยตัวแบบพี่ยามาโอ้แบบนี้เอ๊ะตะเกียบตะเกียบโอ้นั่นนี่กูเย็นเล็ดสุดเลยเลยเมงเราเล็ดพวกนี้เลยหายอย่างนั้นเลยกูเล็ดสองเลยเนาะพี่ว่าไม่ใช่ว่าเอามาดูชัวร์มาเลยไม่ใช่ไม่ใช่
平安，叫高老师来呀！没走没走没，走没走没。俺别在那边。俺别吧，哥，俺们在家里边。俺别吧，哥。 看到没？原来把那家拿去了。不是，说好的嘛，这局咱不好了，不闹事儿。哎，都到哪了，兄弟？你等下我们面目啊啦？这老弟要一张个假的吧？包你嘛，隔壁那的。这老打算比完了。哥们，你不是说那天把老马呢？好个。二叔，下班就没有办理，你扣他。好个，叫到来嘛。 不要看，完了没有？不办嘛，谁来说？就没有必要。啊，哪吒，办嘛事嘞？让俺要，俺要给我三百，办嘛事嘞？哎呀，亚米罗，亚米罗，亚米罗，好，漂亮的，俺个姑，来家门了。好，别骗了，不要看耶。俺的药都要用，不来的也吃香的。走路多了点，看他翻啥嘛不？哎，大少爷，没弄尿个，外边的吃牛上去，你那里俺到我这看我。 你弄阿龙苦钱，下边阿龙心里边呢？你看，俺都要嘛嘞。你路边没俺水路的要水给不来嘿？多白干的。隔壁阿一表，都要单边的路苗着送啥不多的嘞？这把就是路。你路路苗说啥？我就专门这样，俺家就专门这样的嘿。 这么难嘞？铁路，路的要改，刚刚内部，刚刚下部，刚刚外部，俺俺没有外记的，所以路啊，俺打的嘛。哎，路没好拍呢，路面啥问题，生意都开销你了，俺公里背的路啊，俺娘转刚就走的路嘿。哎，路，西路。哦，西路不好，俺娘也不西。 正路也那样嘛咯，俺路里没电话没事。你也不忙的呀？就回物业卡是干嘛的？物业卡，物业卡是怎么样的嘛？路里要怎么样的表啥呗？哎，怎么样的意思啊？路里有特别有必须有修了。你好，哎，路没有漏了？嗯，也弄漏，还没给我们漏着吧？ 哎呦，变多嘛来？没事啦，对吧？俺们俺弟妈那样的，别的路呗。你哎呦，变多吧你来？哎，你们变的精。好的。你哎呦，变多路线，那他妈的，你啥比老米嘛说？你那俺那样对你样的，俺哎呦，变的嘛不包。 我不录了。你们那对比了，你带我家里来，我被抢到了呗。哥，哥，我们平民的变没收入了，怎么困不了？怎么哥，我一样收入也没得了。明天的第二天，过去都是这样，不嘛，老天收入没来收入。 哥哥先生，大妹哥，你妈我亏多了，没好过来，看那边了吧？用不着谁哥爷，怎么哥不管你一米七大吧？怎么办完钱嘛？什么关不要谁来哥爷？我叫你妈也现在工资卡，我没退开谁家不咯？哥阿妈看嘛嘞？大妹，哥所以拿的苦不是嘞。 你妈那阿哥来这边端，骗他们拿点股呗。妈嘞，阿哥第一看骗你的路表姐呢？好的。这给路阿哥他盘看也没说，别嘛你妈叫他讲干嘛？哎，看见，阿哥变哪来的？你妈送你妈不？
ချိုးစင်တက်ပြီပြတ်မလာနိုင်မဲ့လမ်းဆိုရင်အဲ့ဒါဆိုရင်တော့အကိုဘက်ကစုံငန်းရမှာပေါ့ဘာကိုပြောရလဲအကိုနဲ့ကျမနဲ့လက်ထပ်ပြီးလို့ရှိရင်အားလုံးနဲ့ဝီရက်တနေရာကိုတွားပြီးတော့စမြုပ်နေကြမယ်လေအဲ့ဒီလိုကြမ်းတမ်းတဲ့ဘဝမျိုးကိုမြမလိုမျိုးပိုင်သမီးတယောက်ကနေနိုင်မှာမလားချင်းစွန်းလာမှာပေါ့အကိုရဲ့ဆေးချတယ်မှာခုချင်းရနေစပြီးတော့အကိုလည်းစွန့်စားဖို့စွန့်ဖြတ်လိုက်တယ်မှာကိုသွားတော့မယ်ကိုမကြသေးနဲ့နော်ထိတ်ချပါညီမရဲ့အာယုံဦးမှာနေနှစ်ချိန်ထွက်ပြီးသွားရင်အကိုပြန်လာခဲ့မယ်ခင်ဗျာဖိုက်တွေးနေရတာစောတရကိုဘာတဲ့လိုလင်မရအကြောင်းပါအဲ့ဒါလည်းဘာဆိုင်လို့လဲဟဲ့ဘာဆုံးကန်သွားတော့သူတို့လင်မြန်းနေတယောက်တယောက်ကျေနှုံးနေလိုက်ကြတာ။မင်းအားကြလို့လား။ဟုတ်တယ်။ငါလည်းနေနေအဲ့လိုအတူတူနေချင်တယ်။အမမင်းငါနဲ့တမီးဆိုင်မှာဟုတ်တာအတူတူနေလို့ပဲပြမလဲဟဲ့။တမီးသားဆိုဘာကိုပြောရလဲ။တမီးသားဆိုတာဟာဘယ်လိုပြောရမလဲဆို။ငါလည်းမသိတော့ဘူးဟာ။အဲ့ဆိုနင်းနေငါအတူတူနေမယ်လေ။တမီးသားလိုနေကြမယ်လေ။ဟုတ်ကဲ့။နင်းငါအတူတူမနေဘူးလား။ငါနင်းနဲ့အတူတူနေချင်ဆိုရ။ဘာဖြစ်ရဲ့စကားကိုပြန်သွားမှာပေါ့။ဘာဖြစ်လို့လဲ။ဘာနာမနေမရှိရင်ငါမပြောဘူးလား။နေเนี่ยพี่ชื่อสภาพมันเปลี่ยนมาแล้วค่ะถ้าส่วนนี้ก็ได้ดูนี่มาแล้วมีเนตจนเนี่ยอเมย์ลาเปียวเนาะนี่ตบอดูรู้สิเนี่ยตบอดแกอีเจอเราบ่บ่ตื่นมาหมดเลยเนาะจนบ่เปลี่ยนหรอกกะเปียหึพี่ตะเกเปียวนี่ล่ะปึ๊ดพี่แล้วจนยานเนเน่เลยดูนี่จริงบ้ากว่ายานเนเน่ดูนี่จริงเนี่ยยานเนเน่อดูนี่ผู้สรแล้วมิงลาส่งพี่มาหนีรู้ยาล่ะกว่ามิงลาส่งเนี่ยจะบ่าเลยกะเปียมิงลาส่งเนี่ยสรอุ๊ดทิ้งดูลูกจี้มีบ่าดิโอสกากันลามีหน้าปอกမင်းကလေးရောမင်းကလေးရဲ့မိဘတွေကပါသဘောတူတယ်ဆိုမှမင်္ဂလာဆောင်လို့ရတာကွာ။ညနေကကျွန်တော်ရဲ့အတူတူနေမယ်လို့ပြောတာကပ္ပရည်။ဟုတ်လို့လားကွာ။ကပ္ပရည်မျိုးရယ်သွားမေးကြည့်ပါ။အေးလေပူဇာဆိုတော့ပြောလို့ရပါမလဲ။ညနေတူသားမိရလဲမင်းမသားနှစ်ယောက်တည်းဆိုတော့အားကိုးစရာယောက်ျားတယောက်တော့လိုရှာမှာပဲ။ကပ္ပရည်ကျုပ်ကိုမလုပ်ဘူး။ဟာ။ပေးသိပါမလဲကွာ။မင်းအကန့်ရှင်လေအေးလေမင်းကတိတ်ပြီးဆန္ဒပြင်းပြနေတယ်ဆိုတော့မင်းကိုယ်တိုင်သူ့အမေကိုသွားပြောကျုပ်တော့မပြောချင်ပါဘူးဗျာကပ္ပရည်သွားပြောပြီကျုပ်ခိုင်းညာဆိုင်ကျုပ်အကုန်လုပ်ပြီနောက်ဆုံးတော့အများကြီးကငါ့ဘက်ပဲလှည့်လာတော့တာပဲအေးလေမင်းကမိသားဖသားပြီးပြီးပြင်းပြနေနေပေါင်းသိမယ်ဆိုရင်တော့ငါကလူကြီးတယောက်အနေနဲ့လိုက်ပြီးတောင်းပေးရတာပေါ့မင်းတို့ခေါ်တာတခြားကိစ္စတော့မဟုတ်ဘူးဒီငယ်တွဲမှာစူပူလှုပ်ရှားတောင်းညံ့နေတဲ့ဘူရက်ခတို့စခန်းနဲ့သူ့ရဲ့လှုပ်ရှားမှုတည်တင်းကြည့်ကြဘူးတို့အားလုံးညတာပြီအဲ့တော့ဘူရက်ခဆိုတဲ့လူစိုးအဖွဲ့ကိုအမြင့်ပြတ်ချေမုန်းနိုင်မှုကမောင်မင်းကောင်ကိုတောင်းပေးခြင်းဟုတ်ကဲ့ပါကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုညွှန်ကြပါလူအပ်တဲ့လက်နက်အင်အားတွင်ကအပြည့်စုံခေါ်သွားပြီးတော့ဒီရက်ပိုင်းတွင်မှာပဲအမြန်ဆုံးချေမုန်းပေးပါဟုတ်ကဲ့စိတ်ချပါ
ဖေပါလာတော့ဖာလာလို့ရမလဲသားကြီးသားကိုဖေလာခေါ်တာဗောကျုပ်ပြန်မလဲနေတာသားပြန်မလဲတော့ဟုတ်ဟုတ်ကျုပ်ဘုရားမျက်ကန်းတယောက်လို့ဖြစ်ခဲ့အခုမှအလင်းရောင်စတူဟဲ့ဘလူအဲ့ဒီစကားနဲ့မင်းဘလူတင်တာလေသူမတင်ပေးတာကိုအတိစိတ်ကနေကိုတူကျုပ်အခုနေရနေရအေဂျင့်တရားတရားဆိုတာကိုလည်းကျုပ်နားလည်လူလူချင်းစာနာထောက်ထားမယ်စိတ်တက်ကျုပ်တည်လူတက်ပြီသူများမျက်ရည်ကျဖေရဲ့ဒုက္ခတွေစကားကိုကျွန်တော်ပြန်လိုက်တော့တားရတားဝအပြည့်တက်လုံးကျွေးမှုပြည့်စုံလာတာပါတူနေစပြန်ခဏတော့လိုက်ခဲ့ပါဖြစ်ဘူးကျုပ်ဒီရွာမြန်နေစုံပေါ်မှာမင်္ဂလာဆောင်ဖြစ်ပြန်ပါဩမင်းကငါနဲ့ချေရမယ်သူကိုတွေ့နေတယ်ဟဲ့အောင်မလို့မင်းငါနဲ့ပြန်မလိုက်ဘူးဆိုဟာဒီတရွာလုံးမင်းရှော့ပလိုက်မနားလားဘယ်အဲ့လိုမလုပ်ပါပြင်းမဲ့တဲ့ရွာသူရွာသားတွေအောင်ဘုကောရောက်အဲ့ဒါဆိုမင်းငါစကားကိုနားထောင်လို့ကျုပ်တိုက်လာဒီရွာထက်ရစကမြန်ညနေကိုခေါ်ပါညနေကိုခေါ်ပါ
ตั้งใจใส่ไหนกว่ามิโนโตะฮะเตี่ยวตันนี่อาจจะลาบีตีรอดีตันนี่อะไรมาลาบีตีย่าเลยลูกว่าเอ๋มิโนลูกอาศัยสิ่งเดียวเลยตันนี่ดีกว่ามาทับปีพอลาโอมาว่ากว่า จากแกเลยอแม่เดียร์ด้วยจะมาเจ๊เจ๊นั่นน่ะจริงแล้วขันมาเลยตาลีบอกว่ามาอันยุ่นจะลืมในกองซาบอันนี้เป็นนามเปียเลยตาลีเอ็ปเฮนเนเมียมิงกองสุโรตาลีเอ็ปเฮนเนเมียเลยมิงกองไม่พอตายเนาะ好的，阿丽奶奶，明个。